공부이 엄비도 우선도 어 신표신 시장화로 라쇼 양변대임에서 유아마 아이고 신나게 민라바고 민라바니 에 호환이 변하비다 니얼론다리 뷰라 에 보면 디제테마 이 시트가 보노 또 루디수레하고 보면 또 you know the best thing with the not a lot of my cousin to I don't know to a young woman so you are to season here she is a idea I want you know I look to the hall of your didn't know me to near him I do maybe to social layer and the to the lemon me then yeah yeah I want to know I don't know yeah it's out to the to yet also move let them to also in any area they got the genie the pretty being เออตีนแหนเจ้านี่มาตัวแท้ตู้พี่တော့เออเนี่ยฤดูเฉินนี่แหละป่ะเนาะไอ้ไอ้หลูฤดูตีนแหนไปโหท้าโหไอ้อะไรမျိုးปုံสันမျိုးเลิกเนี่ยไอ้ชื่อหลูกงว่าเออพี่ดิไอ้เอาดิต้ายต้ายป่ะมาส่วนตัวดิตะชู่ตะยินนี่เออชีลิ้นชิ้นเมียนตัดดิมาป่ะตัวไอ้ตีนแหนเจ้านี่ลุกโหลุกดิเออลุกนี่ก็ดีหาเนี่ยปะตัดหลูเลยหวนอเมียนวะเนาะอะดิก็หลูติโกตัวไม่ย่าย่าอ๋อสู่จ้องนี่แหละเพียงมาไม่ผิดๆเนี่ยมาท้าพี่တော့ตีน
ားဆိုလှမ်းလာခဲ့တာပေါ့နော်ပြီးသူကမရိပ်စားမိတာပေါ့သူကပရမသုံးမှန်ကြီးလေကသူကပရမသုံးဒီစစ်တပ်ကအင်အားတွေသူကတိုးတစ်ခါပြောဦးလေပြုံးဒီ5မျိုးရှိရပေါ့နော်အဲပြုံးဒီ5မျိုးတဲကပြေးထွက်ထုတ်ကြတည်ပေါ့နော်ပြေးထွက်ထုတ်ကြတည်ကဒီဟိုဟိုဖြစ်တဲ့ဟိုထွက်ခွင်ပေါ့နော်အဲပြေးတာထွက်ခွင်ရပေါ့အဲထွက်ခွင်ကိုသူကပရမအသက်60နဲ့အသက်60ပင်စင်တန်းနဲ့တတ်မှတ်တာတမထိုင်ရနေပြီးတော့တော်လိုင်းရအဲတချိန်အားကောင်းလာတဲ့အချိန်မှာ तू ကသူ့ဘက်ကခြေတန်းတလန့်ပါထပ်ပြင်းနေတော့62နှစ်ထိနှစ်နှစ်တာဆွဲဆံပလိုက်တယ်ဟုတ်တယ်အဲ့တော့အသက်60နဲ့ထွက်ရမယ့်လူတွေကနောက်ထပ်2နှစ်ကြာမှထွက်ရမယ်ဆိုတော့အဲ့ဒီလူတွေကပါတက်ထက်မှပိတ်မိနေတော့သူ့အင်အားရော့မသွားဘူးတိတိတတာရော့မသွားဘူးပေါ့နော်ဒါပရမခြေလန်းအဲ့ရနေမရတဲ့ခါကျတော်လိုင်းရထပ်ပြီးတော့အချိန်ကောင်းလာတဲ့ခါကျတော့ तू ကဘာလုပ်လဲဆိုတော့စစ်မှုမထမ်းမနေရစစ်မှုတန်းဥပဒေကို तू ကအသက်သွင်းလိုက်ရောအသက်သွင်းလိုက်ပြီးတော့မှ तू ကပရမတလောက်9000နဲ့အဲဟိုအဲ12လောက်6000ပေါ့နော်တနှစ်တာကို तू 6000နဲ့ तू ရီမန်းလိုက်တယ်ရီမန်းပြီးတော့မှအဲ6000ဟိုကလုံနေရနေပြီးတော့တလောက်9000 training ရနေပြီးကမှတော်လန်ရေးကို तू ပြန်ပြီးတော့ဖိအားပေးတယ်ပေါ့နော်ဖိအားပေးတဲ့အချိန်မှာပေးလို့မရလဲမရဘူး तू တတိယခြေလန်းကဘာထက်လန်းလဲဆိုတော့ तू ဒီ PDF တွေကိုဇဝဲဝိုင်းမှာထပ်ခေါ်တယ်ဟုတ်အဲမရလဲဆုံးပါလက်နဲ့တော့ဆုံးတယ်လေတန်းလေးနည်းနည်းပြော့လိုက်ပေါ့နော်လေတိုင်းနည်းနည်းပြော့လာပြီးတော့မှလက်တလက်နဲ့ကိုင်းလမ်းသိကိုစွန့်လွတ်ရွေးဆိုပြီးကမှ तू อ่ะအဲ့စကလုံးသုံးပြီးကမှဇပွဲဘုံခေါ်တယ်အာဒီဘက်ကလည်းဟိုဒူတဲ့လူတယောက်မှမပါတာဟုတ်တယ်မှာသူ့လူကောင်းတော့ကောင်းပါဘူးသူ့လူကောင်းတော့ကောင်းပါဘူးအဲ့တော့ तू ကပဇွန်ကောင်းနဲ့ခေါ်တာဆိုအဲ့လိုမျိုးထပ်ပြီးတော့မှတတိယခြေလန်းထပ်လန်းတယ်အဲ PDF တွေကိုဇပွဲဘုံခေါ်တယ်ခေါ်ရချိန်မှာဘယ်သူမှမသွားဘူးမသွားတဲ့ခါကျတော့စတုဒ္ဒခြေလန်းပေါ့နော် तू อ่ะအင်အား1000ဖြစ်အောင်ဆိုပြီးကမှတလ1000ဆိုပြီးစုတယ်စုတော့ညီရဲ့ပါဘာသွားပြီးတွေ့ရလဲဆိုတော့အော်ရီဂျင်နယ်ဘောမာတွေပေါ့ဆန္ဒပြောနေအော်ရီဂျင်နယ်ဘောမာပေါ့အော်ရီဂျင်နယ်ဘောမာတွေကိုပြောကျင်တာကညီလေးဒီဟာကသူတို့စစ်မှုထမ်းငါတို့ကစစ်တပ်ကိုထောက်ခံတာစစ်မှုထမ်းကိုလည်းစစ်တပ်ကိုထောက်ခံပါတယ်ဒါပေမဲ့ဘလို့စစ်တပ်မျိုးကိုထောက်ခံလဲဆိုတော့ပြည်သူကိုကာကွယ်ဆောင်ရှောက်တော့တိုင်းတစ်ပါးရန်ကိုကာကွယ်ဆောင်ရှောက်တော့စစ်တပ်မျိုးဆိုရင်တော့တိုင်းတစ်ပါးနဲ့စစ်ဖြစ်တာဆိုရင်တော့ကိုလည်းအခုပြန်ပြီးတော့စစ်မှုထမ်းဆိုရင်လည်းထမ်းရမှာပဲလေဟုတ်တယ်မထမ်းမှာပဲထမ်းမှုလည်းအစ်စင်နေရှိတယ်အဲ့တော့ तू อ่ะဒီငါတို့ original ဘောမတွေကငါတို့ထမ်းနေတဲ့စစ်မှုထမ်းဥပဒေကငါတို့မှားနေတဲ့ဘောကเนาะတိုင်းရင်းသားအချင်းချင်းတိုက်နေရတဲ့စစ်ပါလားငါတို့လူငယ်တွေကိုပဲငါတို့ကငါတို့လူငယ်ချင်းချင်းပေးတိုက်ပြီးတော့မှเนาะလူကြီးကစစ်ကောင်စီကအာဏာရှင်ကဒီတိုင်းငါတို့ကိုကစားပြီးတော့မှเนาะထိုးကျွေး तू ထိုးကျွေးပြီးတော့မှ तू အာဏာရရေးအတွက်တိဆောက်နေပါလားဆိုတဲ့ဟာကိုနားလဲဖို့လိုတယ်ဟုတ်တယ်အဲ့တော့အမဟုတ်ဘူးငါတို့ကဒီတိုင်းပြည်အတွက်အသက်ပေးဖို့ငါတို့စစ်တပ်ထဲဝင်တာဒါပေမဲ့စစ်တပ်ထဲဝင်တာနှစ်လမ်းကွဲနေတယ်ကိုတိုင်းသားချင်းချင်းတိုက်ရမယ်စစ်တပ်လားဟုတ်เนาะဒီပြည်ပရန်ကိုကာကွယ်ရမယ်စစ်တပ်လားပြည်ပရန်ကိုကာကွယ်ရမယ်စစ်တပ်ဆိုလို့ရှိရင်တော့လက်နေလျောက်မြင်းတောင်းမကြံအကုန်လုံးတနတ်ဆွဲပြီးတော့မှတိုက်ကြမှာပဲအဲ့လိုမဟုတ်ဘဲနဲ့တိုင်းသားချင်းချင်းတိုက်ရမယ်စစ်တပ်ထဲမျိုးကိုတော့ဒါပြည်သူလူထုအနေနဲ့မဝင်သိဘူးပေါ့เนาะဒါဘောမှကျန်တဲ့တော်လိုင်းမဲ့ပါတဲ့လူတွေကတော့မပြောနဲ့တော့ဘောမတွေဆိုရင်တော့မှပဲမဝင်သင့်သောအနေထားပေါ့နော်အဲ့တော့ဟုတ်ပြီသင်တန်းဆင်းလာမယ်ဘယ်လိုသွားရမလဲစစ်မြေပြင်ထွက်ရမလဲဘယ်သူနဲ့တိုက်ရမလဲ
ကိုလူငယ်ချင်းချင်းပဲကိုတိုင်းနာတမီတဲ့နေဒီတဲ့တောက်တွေပဲပြန်ပြီးတော့မှပြောင်းလှည့်နေရတဲ့အဖြစ်မျိုးကိုမလုပ်ရှင်ရနေပေါ့ဒါကြောင့်မလို့ဒီ NND ဆိုတဲ့လက်ထက်မှာဒီ9နှစ်ကြာကာလမှာငင်းငင်းကိုအကောင်းဆုံးရအောင်ဟုတ်တယ်သူကရအောင်တိဆောက်တာရအောင်တိဆောက်တဲ့အခါမှာနောက်တစ်ဆက်ကိုပေးလို့ရှိရင်ဒီတဲ့ပို့ပြီးကမှ तू ကတိုင်းပြည်ကဒီတဲ့ပို့ကောင်းလာမယ်အောင်မြင်လာမယ်အဲ့တော့စစ်တပ်ကတဖြည်းဖြည်းနဲ့နိုင်ငံကြီးလမ်းကြောင်းကနေ तू ကတဖြည်းဖြည်းနဲ့ तू ကဟိုဆွန့်ခွာတော့နောက်ဆုံးဆိုလို့ရှိရင်ဒီအန်အန်ဒီအစိုးရက30 40မြောက်လောက်ဆိုလို့ရှိရင် तू ကဖက်ဒရယ်တမ်ရိုတွေပါတွေပါ तू ကသူအစီအစဉ်တကြပေါ့နော်အဲတိုင်းသားလက်နဲ့ကိုင်းနဲ့ညှိနှိုင်းပြီးတော့မှ तू ကနဲ့သူဒီနယ်မြေမှာဒီစစ်တပ်ပဲရှိရမယ်ဆိုတဲ့ဟာ तू ကနဲ့သူညှိနှိုင်းပြီးတော့ပေါ့နော်လုံးမဲ့အနေထားမျိုးတွေအထိမြင်လာတဲ့အခါကျတော့ तू ကလုံးဝအဲ့လိုမျိုးဖြစ်မခံနိုင်ဘူးသူကတော့ तू ကတိုင်းသားနေတော့မှာနဲ तू ကလက်နဲ့ကိုင်းအဖွဲဆိုလို့ရှိရင် तू ကဒီမြန်မာနိုင်ငံမှာစစ်တပ်နဲ့ရဲပဲရှိရမယ်ဆိုတဲ့ဟာတွေလည်းပါတာပေါ့နော်အဲအဲ့ဒီတွေ तू ကလုံးဝမရရအောင်နောက်ဆုံးနီလန်းကတော့အာနာသိန်းလဲရတဲ့ပုံစံထိသွားတာပေါ့အဲ့တော့ဟိုဘောမတွေပြောကျင်တာကဒီ9000ကနေ1000ကိုတိုးလာပြီတိုးလာတဲ့ချိန်မှာငါတို့တာဝန်ထမ်းသွားမယ်စစ်တပ်ကတော့ငါကပြောရဲနှစ်မျိုးတည်းကပြပားနဲ့တိုက်ရမယ်စစ်တပ်လားပြပားနဲ့တိုက်ရမယ်စစ်တပ်ဆိုမင်းဘယ်ကောင်မှခေါ်စရာမလိုလွတ်လပ်ရေးတိုက်ပွဲဝင်ခဲ့တဲ့ချိန်မှာဟိုတိုင်းနမလက်အောင်ကြားရောက်တဲ့ချိန်မှာဘသူမှဖိတ်ခေါ်စရာမလိုအကုန်လုံးကိုတိုင်းပြီးကိုဒေတာလူမျိုးရေးတွေအကုန်လုံးတိုက်ပွဲဝင်တာအမျိုးသမီးရောကလေးတွေရောပါအကုန်လုံးဘိုးကြီးဖွားကြီးအကုန်လုံးတနက်ဆွဲပြီးတော့မှတိုက်ပွဲဝင်ခဲ့တာပဲနော်ရရနီလန်းနေပေါ့နော်လက်နဲ့ကိုင်းတဲ့လူကကိုင်းတယ်တရင်ပေးတဲ့လူကပေးတယ်နော်ရရနီလန်းနေတိုက်ပွဲဝင်ခဲ့ကြတယ်အဲ့တော့တိုင်းနာချင်းချင်းတိုက်မဲ့စစ်တပ်ထဲကိုမင်းတို့ဘာလို့ဝင်ပါလဲဟုတ်အဲဒါလေးတော့စဉ်းစားသိကျင်တာပေါ့နော်အခုမြင်ရတော့အဲ့လိုလေးမြင်တာပေါ့ဟုတ်ဟုတ်ဒါမဲ့အဲ့လိုမျိုးမမြင်မဲနဲ့ပေါ့နော်ဟိုပါပေါ့ဟိုအဲ့ရေရေတောက်ဆင်းခဲ့တာဆိုလားမင်းတယောက်တွေးလိုက်တယ်အဲ့လိုမျိုးပေါ့နော်သူ့သားကိုသူစစ်မှုတန်းအပတ်စဉ်နှစ်လားမသိဘူးဒီမှာမကြောက်ဆင်းဆင်းတောက်အဲ့ဒီမှာမကြောက်ဆင်းဆင်းတောက်ဟုတ်တယ်ဟုတ်တယ် sorry အဲ့ဒီမှာမကြောက်ဆင်းဆင်းတောက်အဲ့ဘွားတော့ပေါ့နော်ဟိုတားသာတည်သွားတယ်ဘုံမဲနှခမ်းနေအဆိုးမပြတ်ဘူးလက်ဘေးမှာဆွဲကျိုးနဲ့မိုင်းရောလက်တဲနေနဲ့မိုင်းရောမချမ်းသာပါဘူးဆွဲကျိုးကဟွာလောက်ရှိတယ်လက်တန်းလုံးလောက်ရှိတယ်ဟုတ်တယ်ပြီးတော့ကျတော့သူကဘာလဲအခုလိုမျိုးထူးကျွန်သွားတော့တယ်အဲသူ့သားကိုပြောသေးတာစစ်တပ်ထဲကအခုလိုမျိုးဝင်လဲရတဲ့ဟာကိုသူကထူးကျွန်သွားတော့သူအားပေးတယ်ပေါ့နော်လို့ပေါ့အဲအဲ့ချိန်မှာဘာရလက်ပြန်ရလဲဆိုတော့ဒီကောင်တည်သွားတယ်တည်သွားတယ်တည်သွားလဲပြန်ဦးမသူသားတည်တဲ့အကြောင်းကိုသူ့ကိုအကြောင်းပြောင်းစစ်တပ်ကအကြောင်းပြောင်းအလုံးကသူပြောရပုံစံတိုင်းဆိုသူသားသမီးကိုပေါ့နော်ဒီလူကြီးတွေကကြောက်ခဲတလဲလို့ပဲသဘောထားတယ်ပေါ့နော်အမှန်ကမဟုတ်မြေဩဇာပုံကသူမသိတာကြောက်ခဲတလဲရမှာဟောဖြစ်သေးရပေါ့နော်အလုံးဝကိုသူတို့ကိုဟိုဘယ်လိုပြောမလဲသူတို့ရဲ့ခံစားနေရတဲ့ဟာတွေသူတို့ငိုကြွေးနေရတဲ့ဟာတွေဘာတွေကိုသူဒီစစ်တပ်ကဒီအနာရှင်ဆိုတဲ့ကောင်တွေကဘာမှကြည့်မဆိုင်ဘူးလေဘုမအဲသူတို့စပြီးတော့ဒီလူငယ်တွေကိုစုပါလေဆိုနေကွာသူကိုကြိုးတော့ပေါ့လှုပ်တာဟိုအဲကျတော့ဒီကောင်တွေတေဝါလေသူကကြည့်မဆိုင်ဘူးနောက်ထပ်ရတဲ့ကောင်တွေသူစုမယ်ဆိုတဲ့ပုံစံမျိုးနဲ့လှုပ်နေတာအဲကျတော့အဲဥစ္စာကြီးကိုသူကမျှော်လင့်နေတာဗျာအဲထိုက်တဲ့တန်တန်ဂုံပြူလာမျိုးအဲပြီးတော့ကျတော့ဒီသူတို့ကိုတူတူတန်တန်ဆက်ဆံတာမျိုးအဲ့ဒါမျိုးမျှော်လင့်နေတာဒါပေမဲ့အဲဥစ္စာတွေကဘယ်တော့မှဖြစ်လာမှာမဟုတ်ဘူးပြီးရင်ခုနလိုမျိုးဟိုကိုကြိုးနေတဲ့ဟာမျိုးတွေပဲဖြစ်လာမှာဒါသားသမီးဆိုတာကဘုံကဟိုသူတို့အတွက်ကယန္တနာပဲလေနော်မိဘတိုင်းအတွက်ကယန္တနာပဲလေအဲ့ကြအခုဆိုရင်သူသားတည်တဲ့ဟာကိုကျွန်တော်တို့ကပြောနေရလေဟိုအိုက်အောက်မှာဆိုအများကြီးပဲကျွန်တော်တင်လိုက်တဲ့ဗီဒီယိုအောက်မှာဆိုအများကြီးပဲဟိုအကုန်လုံးကဟိုဝမ်းသာအားရနေပေါ့နော်ဟိုသူတို့သားသမီးတည်တဲ့ဟာကိုလက်ခုလာတီးကြတာဖြစ်နေတော့ဗျာသူသားတရားတွေကိုသိမယ်ဆိုရင်သူလည်းစိတ်ကောင်းမှာမဟုတ်ဘူးပေါ့နော်ဟိုပြီးရင်သူသားလည်းတကယ်ဆုံးရှုံးလိုက်ရတာဖြစ်တဲ့အတွက်သူကိုယ်လည်းခံစားနေရပါအဲ့တော့ကြံတဲ့ဘောမတွေကိုအမြင်မှန်ရစေချင်တာသူ့ကိုကြည့်သူ့ကိုကြည့်ပါတော့အခုဆိုရင်သူသားလည်းတည်ရတဲ့အပြင်မှာသူကိုယ်တိုင်လည်းခံစားရတဲ့အပြင်ဒါပြည်သူတွေရဲ့တရွေးခွက်ထဲမှာပါဒါပလက်မျိုးအဲ့လိုမျိုးပုံစံမျိုးတွေဖြစ်နေတဲ့ဟာကိုခုချိန်ထိစစ်တပ်ကိုထောက်ခံနေပါလေဆိုရင်တော့တော်တော်လေးကိုဆိုးရွားတဲ့ဘဝတွေရင်ဆိုင်ရမှာပဲပေါ့နော်အခုဆိုရင်လည်းဒါကျွန်တော်ပြောချင်တာဟိုသူကထတ်တိုးပြီးတော့လှုပ်လာပြီလှုပ်လာပြီဆိုတဲ့ချိန်မှာအဲဒီဟာကိုရအောင်ရှောင်စေခြင်းလေရှောင်စေခြင်းလေတော်တော်လေးတပ်ဖွဲ့တွေဘက်မှာဖြစ်ဖြစ်လွတ်မြောက်တဲ့နေရာမျိုးတွေမှာပဲဖြစ်ဖြစ်အဲဒါရှောင်နာမျိုးတွေကိုကျွန်တော်ကပို့ပြီးတော့လှုပ်စေခြင်းလေသူတို့ထဲကိုပတ်သွားပြီဆိုရင်ဘုမအခုအချိန်နေရလေအသက်ရှင်မှုဆိုတာမလွယ်ဘူးကြာမှန်တယ်ကြီးအဖွဲတွေလက်တံပြောင်းနေရလေမှန်တယ်လက်တံပြောင်းနေအဖွဲတွေတနာမှအသက်ချမ်းသာရမယ်ဘွားတွေဖြစ်နေတာအဖွဲတွေနဲ့ဘင်းပြီးတော့သူအောင်ဝဲရမယ်လို့သူတို့မျှော်လင့်နေလို့မရတော့အခုကြည့်လိုက်ပုံရစစ်တပ်ကဘယ်နေရာမှာဖြစ်နိုင်တဲ့ဟာကိုမရှိဘူးဖြစ်နေမှန်တယ်လုံးဝသူတို့ဒါနောက်ဆုံးအမြေမြေမှာမနိုင်လို့လေးနဲ့ဘုံကျဲတယ်ကျဲတဲ့ဟာကြောက်လေပြည်သူကိုပဲကျဲတယ်ကျဲတဲ့ဟာကြောက်လေသူ့လူသူပဲမှားကျဲတယ်အဲ့လိုမျိုးပုံစံမျိုးတွေပဲအဓိကဖြစ်နေတာဖြစ်တဲ့အတွက်အဲဒါစစ်တပ်ထဲကိုရောက်သွားပြီးစစ်မှုထမ်းဥပဒေကြောင့်မလို့ဝင်သွားရပြီဆိုရင်တော့ပိုဆိုးမဲ့အခြေအနေမျိုးတွေပဲရှိတယ်ပေါ့နော်အဲပြီးတော့ကျချို့ဆိုရင်ဒါသူက
တို့တွေးလိုက်တာဒီအဲစစ်မှုတဲ့ဟောင်းစစ်မှုတဲ့သူစစ်တပ်ကထွက်ထားပြီအဲစစ်မှုတဲ့ဟောင်းမယ်ဒါပေမဲ့စစ်တပ်ကသူထောက်ခံတယ်အဲတယောက်ကကြောက်ထောက်ခံတော့အဲသူသားအဲ့လိုမျိုးပါသွားပြီဆိုတဲ့အချိန်မှာသူကအဲလက်ရောပေးလိုက်တယ်ပေါ့နော်အဲသူကိုယ်တိုင်ထည့်ပေးလိုက်တဲ့ပုံစံမျိုးပေါ့အဲ့လိုမျိုးသူအရင်တော့ပုံစံမျိုးသူထင်းနေရနေပါဘောကွာသူကထည့်ပြီးလိုက်တယ်ဒါပေမဲ့သူသားနဲ့အခုချိန်ထိဆက်သွယ်မရဘူးဆက်သွယ်မရဘူးဒါပေမဲ့သူကြားရတဲ့ဟာတွေတခုမှကောင်းတာမရှိဘူးသူသားထွက်သွားလိုက်ရတဲ့စစ်မြေပြင်တွေကလည်းလုံးဝစစ်တပ်ကအခြေအနေကောင်းတဲ့နေရာတနေရာမှမရှိဘူးအဲ့ဒါကြောင့်သူကအခုဆိုရင်လည်းသူကအယူတယောက်လိုပဲပေါ့အယူတယောက်လိုသူသားကမှအိမ်မှာနေနေတော့မှသူမြင်ရသေးရပါတော့အခုအထဲရောက်သွားရဆိုတော့သူသားရဲ့အာအောင်မြင်မှုတွေပါပြောဖို့နေနေစားသူသားရဲ့စကားစံတော့သူမကြားရတော့ဘူးပေါ့နော်အဲ့အကြောင်းကိုသူကစစ်တပ်ကိုသွားမေးတဲ့အခါမှာသူ့ကိုမတူလို့မတန်လို့ဆက်ဆံသူကတော့တွေးတာပေါ့ငါစစ်သားဟောင်းမင်းတို့ဒီစစ်တပ်အတွက်ကငါအများကြီးလှုပ်ကြွေးပြုတ်ခဲ့တာအဲ့တော့ငါမေးရင်တော့မင်းတို့ကောင်းမှုဖြေမှာပဲဆိုတဲ့စိတ်မျိုးသူကထင်ပြီးတော့သွားမေးတဲ့အချိန်မှာသူ့ကိုလုံးဝတခိုးချဖို့လို့ဆက်ဆံအဲ့လိုမျိုးပေါ့နော်အကုန်လုံးကဆောက်လုပ်လေးရှုပ်နေတာခမည်းတယောက်တည်းကပါတာမဟုတ်ဘူးခမည်းသားတယောက်တည်းတယ်မဟုတ်ဘူးအဲ့ပြီးရင်ဘာပြန်ပြောလဲဆိုတော့ဟိုကသူကတည်သလားရှင်သလားလေးသိချင်တာပေါ့နော်တော့အဲ့ဒါလေးတည်ရရင်ကိုကျင်တတ်ပါလေဆိုတေးတာလည်းလာမပြောနဲ့တေးတာလည်းခမည်းတယောက်တားတယောက်တည်းမဟုတ်ဘူးဘောနော်ဒီနေ့အများကြီးရတော့ဟာအားရစရာကြီးဘောနော်ပြောလွတ်လိုက်တာဘောနော်အဓိကတော့ဟိုသူတို့ဒီဆုံးဖြတ်လိုက်တဲ့ဟာလေးမှားလိုက်တဲ့ဟာလေးဘောနော်အဲ့အကြောင်းလို့ဒီသားသမီးတွေအားစဒုက္ခဒုက္ခရောက်တယ်ပြီးသားသမီးတွေကိုရိုက်သွင်းထားတယ်ဟိုးရင်တော့ဝါရာမိုင်းတွေကခုထိပါလာတော့ဒီသားသမီးတွေကလည်းအဟုတ်ထင်နေပြီးတော့စစ်တက်ကြီးกว่าဆိုရင်ဝင်ချသွားလိုက်တာအခုဆိုရင်စာမလာသတင်းမကြားအဲ့လိုမျိုးပုံစံမျိုးတွေကဖြစ်နေရပါတော့အဲ့ကြတော့ဘလိုပဲဖြစ်ဖြစ်ဒီစစ်မှုလန်ဥတွေကိုကျွန်တော်ကတော့ရအောင်ရှောင်စီခြင်း ਨੇ ပြီးတော့ကြတော့ဒီအင်အားစုတယ်ဆိုတဲ့နေရာမှာလဲသူကဒီတနေရာလည်းမဟုတ်ဘူးကွာဒီတနေရာမှာ9000မြောက်နောက်တနေရာနေပြီးတော့ဆွဲစုပြီးတော့ထည့်มาပဲအဲ့လိုမျိုးဆိုတာနေရာတိတအတိုင်းမှာကိုပဲဒီဥစ္စာတွေကရောက်လာနိုင်နေပါတော့အဲ့ကြတော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ကရှောင်စီခြင်း ਨੇအဲ့တော့ဘုံနေနေရောဒီဟာနဲ့ပတ်သက်လို့ဗမာကျင်တာရှိသေးတယ်။မာကျင်တာဗာရှိလေဆိုတော့ဟိုပေါ့ညီလေးပြောနေနေတော့ပြီးတော့စဉ်းစားမိတာပေါ့နော်။အဲ့တော့ပြောရင်ထွက်လာတယ်။တော်ပြီးစဉ်းစားမိတာလေးကဗာလေဆိုတော့တို့ဒီပါစင်နယ်ပေါ့နော်။ပါစင်နယ်ကိုဒီမက်ဆေ့ချာမှာတို့ဗာတို့ပေါ့နော်။အဲတချို့ဆိုလဲဖုန်းခေါ်ပြီးတော့မှပြောကြရပေါ့။အဲပြောကြတဲ့ထဲမှာဗာလေးလဲဆိုတော့ဗာလေးတော်ပြီးတော့မှတို့ရဲ့ရင်သွင်းခံစားချက်တွေကဗာလေးလာလဲဆိုတော့ဒီအမှုကပြပရောက်လူငယ်တွေကိုလည်းဒါချင်းချောက်ပြီးတော့မှတေဟိုပြန်ခေါ်ဖို့ပေါ့နော်ပြန်ခေါ်ဖို့စစ်မှုထမ်းဖို့အစီအစဉ်အထိကိုဒီကောင်တွေပလန်ဆွဲနေရဆိုတာကြီးလေဒါတချို့အတွင်းသတင်းတွေရတိရတာပေါ့နော်တချို့ဗီဇာကုန်လို့အဲသွားပြီးတော့တတန်းသွားပြန်တိုးတဲ့အချိန်မှာပြန်ပြီးတော့ခေါ်ထားလိုက်တာအဲခေါ်ထားလိုက်တာမျိုးပေါ့နော်အသက်မီတဲ့ပြီးရင်အသက်မီတဲ့လူတွေပြပထွက်မဲ့အချိန်မှာထွက်ခွင့်မပေးတာမျိုးတို့ပေါ့နော်ဒီလိုမျိုးတွေအစလှုပ်လာတာလှုပ်လာနိုင်နေဆိုတာလေလှုပ်လာတာကြီးလေတွေ့ရတယ်ပေါ့ပြရတဲ့ခါကျတော့ဒီပြည်သူလူထုစီကပဲဗာသံပြန်ကြရလဲဆိုဒီချစ်ခင်တော်ဘယင်တွေကတကယ်ဟုတ်ကိုတိုင်းပြည်ချစ်စိမ့်နဲ့သူတို့တိုင်းတစ်ပိုင်းရံကိုကာကွယ်တော့မယ်စစ်တိုက်ထွက်တော့မယ်ဆိုလို့ရှိရင်သူကပါတယ်သူ့သားကိုဟုတ်တယ်စစ်သူကြီးစစ်သူကြီးပေးပြီးတော့မှချောက်ထွက်တိုက်ခိုင်းတာတို့သူ့ညီကိုထွက်တိုက်ခိုင်းတာတို့သူ့အကိုကိုထွက်တိုက်ခိုင်းတာတို့နော်အကိုဥဆောင်ပြီးတော့စစ်တပ်တက်ပေးပြီးတော့မှစစ်တီတော်မြင်းတီတော်ဘလောက်ခြေလင်းစစ်ဒီဘလောက်ပါညာတအိုးသားနှစ်အိုးသားတို့ဒီလိုမျိုးတွေသူကတွဲပေးပြီးတော့မှဟိုလောက်ခိုင်းတာပေါ့နော်အဲ့တော့ဟိုတိုက်ဖို့အတွက်ကသူကပြည်သူလူထုမှာစိတ်ကပြင်းပြတယ်ဘာလို့ဆိုငါတို့ကဘယင်းသားနဲ့တူသွားရမှာဟုတ်တယ်ငါတို့ကဘယင်းညီနဲ့တူသွားရမှာဘယင်းအကိုနဲ့သွားရမှာဟုတ်တယ်ဟုတ်လားဟိုတားလေးတော့မှအများကြီးပေါ့မိမိရဲ့ခေါင်းကြီးကမွေးတဲ့သားသူကဟိုတောင်တန်းတန်းမွေးတဲ့သားမြောင်တန်းတန်းမွေးတဲ့သားပေါ့ဒီလိုမျိုးညီနဲ့သွားရမှာဆိုတော့အားရှိတယ်အဲ့တော့သူတို့ကလည်းအခုပြည်သူလူထုကလည်းဘာဖြစ်ရှင်လဲဆိုတော့ဒီမင်းအောင်လိုက်တာလူတွေအဲကောင်နာမည်ပြေးဟေးဟောဘုံဘူးကြီးအောင်ပြေးတော့ဥဆောင်တော့နော်စင်ဖြူရှင်စစ်ကြောင်းကတော့လာရှိုးရအောင်ပြန်သိမ်းမယ်ဆိုပြီးတော့မှအဲကောင်ဆင်းလာခဲ့ပြည်သူကသူတို့ဘောမပြည်သူကနောက်ကလိုက်မယ်လိုက်မယ်သူတို့မလိုက်ဘဲမနေဘူးနော်အဲနောက်ဟိုသူသမီးပြည်သူတော့ခင်တိတမောခင်တိတမောဥဆောင်နဲ့အမျိုးသမီးစနိုက်ပါစစ်ကြောင်းဘာဖြစ်တယ်ညာဖြစ်တယ်ထွက်လာခဲ့အဲ့လိုမျိုးဆိုလို့ရှိရင်တော့သူကစစ်မှုအဲ့ဒါမျိုးဆိုစစ်မှုထမ်းဆောင်တင်းတယ်ဟုတ်တယ်စစ်မှုထမ်းဆောင်တင်းတယ်လိုက်အဲ့ဒီခါကျရင်ဘောမတွေအင်းမင်းအောင်နိုင်ကမင်းအောင်နိုင်လေအဲ့ဒီအတွေးတွေအဲ့ဒီခံစားချက်တွေသူ့မှာရပြီဟာငါသားလေးအောင်တရားခြေတန်းကိုအောင်တရားကိုသွားနေတာငါသားလေးအောင်ဘုံမူကြီးဘုံမူကြီးအောင်ပြေဆုံးတရားအစင်မပြေလားဒါဘောနဲ့တွေ့နေပြီလားဗျာအောင်ပြေဆုံးမှာစာမလာသတင်းမကြားဖြစ်အောင်ပြေဆုံးဘိုးခေါ်ပါအောင်ဟာလို့ဗျာကိုကောင်တကောင်လောက်ကောင်တကောင်ရှိသေးတယ်ဟိုမှာတလေးအောင်လို့ထက်မြက်တော့တော်တော်မြောက်ပေးနေသေးတယ်ဆိုတော့ဗျာအဲ့လိုမျိုးညအေးစခန်းမကြတဲ့ညီကအဲ့ဒီစခန်းတကယ်ခံတိုက်စေချင်တာဘုံကြီးအောင်ပြေဆုံးလာပြီးကုတ်ခဲ့လိုက်ဟေ့
မင်းအောင်လိုက်တာပဲမင်းတို့လည်းအတူငါရှိရဲတိန်နဲ့အတူတူရောချမယ်ဆိုတော့စကားအောင်ဆုံးလိုက်ပါဦးစကားအောင်ဆုံးပေါ့တော့ပါတယ်ဟောအဲ့လိုမျိုးဆိုရင်တော့တာဝန်ထမ်းတော်စီအဲ့တော့ဒါဆိုရင်တော့ပြည်သူလူထုကဖားလာငါလာကွဲပါပြီဒါတော့ပြောရင်တော့ဒီလိုလူမျိုးတွေကကိုချင်းစာတရားဘရောမှာရမလဲဆိုတော့သူတို့သားသမီးတွေစစ်ဝင်တိုက်တဲ့နေ့မှာခင်ဗျားတို့ကိုချင်းစာမှာဟုတ်တယ်เนาะအဲ့ဒီအတွက်ဘာမှဟိုနေ့ကတို့တိုးစစ်သုံးမန်းတွေကိုမေးတဲ့အချိန်မှာတွေ့တယ်မှာတက်ချက်ကြီးဟုတ်လား1994ဟုတ်เนาะ94ကနေအခု2024ထိเนาะနှစ်ပေါင်းဘယ်လောက်တော့ရှိပါ30 30เนาะနှစ်ပေါင်း30နှစ်ပေါင်း30တာဝန်ထမ်းဆောင်ခဲ့တဲ့တက်ချက်ကြီးတကယ်တကယ်320ပဲရတယ် gratuity စားရချိန်မှာတလုံးနဲ့တကယ်320ပဲရတယ်စဉ်းစားကြည့်ကြီး320ဆိုတော့ဒီခေတ်ကြီးမှာမလုပ်လို့ရမြေမြေဟွာတော့မရဘူးဆယ်ပေပက်လေတော့မယ်320နဲ့မရနိုင်ဘူး6ပေ3ပေ6ပေ3ပေရတော့ရမှာပေါ့သူက6ပေ3ပေတော့မဟုတ်တော့ဒီအုတ်ကလေးတော်လောက်ကလေးနဲ့ပဲသူကဟွာလေးဟို name plate လေးကပ်ပြီးတော့มาပဲဟွာပြေးကြတာအဲ့ဒီလိုမျိုးပေါ့နော်အဲ့တော့ဒီလောက်နှစ်ပေါင်း30လောက်တာဝန်ထမ်းဆောင်ခဲ့တဲ့လူတော်မှာဒါလောက်ပဲအကျိုးခံစားခွင့်ရတယ်ဆိုတော့အဲ့ဒီလောက်ထိဒုက္ခတွေများနေပါလားအောက်ခြေစစ်တီတွေဒီလောက်ထိဒုက္ခများနေပါလားဒီလောက်ပင်ပန်းဆင်းရဲခံနေရပါလားအောင်စရာတို့ဟိုမှာဆွဲတော်ကုန်းမှမှတော့တိတ်ခဲ့ရေတမ်းဘူးတဲ့ကိုဟိုထမင်းကြောက်တွေလှော်ပြီးတော့မှဟုတ်တယ်ထဲ့ထားတယ်ရေတမ်းဘူးတဲ့ကိုရုတ်တရက်ဆိုလို့ရှိရင်ပြေးရင်တော့ဒီရေတမ်းဘူးလေးကထမင်းကြောက်လေးဝါလိုက်ရေလေးတောက်လိုက်နော်လမ်းသွားလို့ရအောင်လို့နော်ဒီလိုမျိုးအဆင့်တီအောင်နေရတာကိုခမရဲ့တားကိုလာပြီးတော့မှခံစားခိုင်းလိုက်အဲ့ဆိုရင်အောက်ခြေစစ်တီတွေကဘွားကိုမင်းအောင်လိုက်နားလဲလာလိမ့်အဲ့တနေ့ကြကမှပဲ तू ကလုံးဝဒီပြည်သူတွေကိုလည်းနားလဲမှာပြည်သူကိုလည်းနားလဲမှာပေါ့နော်အဲ့တနေ့ကလည်းဘရောမှာဖြစ်လာမှာမဟုတ်ဘူးအဲ့တနေ့ကလည်းဘရောမှာဖြစ်လာမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သူတို့ကြုံခဲ့တဲ့မင်းအောင်လိုက်ကြုံခဲ့တဲ့နိုင်ငံရေးဖျက်ဆီးမှုနော်နိုင်ငံရေးဖျက်ဆီးမှုမှာ तू ကနိုင်ငံရေးထဲမှာဘာမှအကျွမ်းနဲ့ဝင်လုပ်ခဲ့တာဘာမှမရှိဘူးစစ်တပ်မှာလည်းစစ်တပ်ရဲ့သူရဲ့တမိုင်းကြောင်းကိုကြည့်ကြည့်လိုက်နော်နေခဲ့တဲ့တက်တွေကဟိုးပါတယ်ဒီဟိုစာက30မှာ369မှာတရင်မူနော်အဲ့အဲ့ဒီကနေပြီးမှလှဲ့ပြီးမှသူတွီးကန်တို့ဒီရက်စီအကြောင်းအကျိုးပါတက်တက်မှမူဘွားမှာလဲတရင်မူဘွားမှာလဲဆစ်တိုက်ခဲ့တာမရှိဘူးဘာမှထူးထူးချွန်ချွန်ရိုးရိုးချွန်ချွန်ရိုးရိုးချွန်ချွန်တိုက်ခဲ့တော့တိုက်ပွဲများဆိုပြီးတော့မှမင်းအွန်လိုင်းကိုမေးကြည့်လိုက်မြန်မာနဲ့ရှာတယ်လီစကုပ်နဲ့ရှာမယ်မင်းအွန်လိုင်းရဲ့ဒီလိုမျိုးပေါ့နော်ကိုချင်းစာတွေကရှေ့တန်းထွက်ရတဲ့ရဲဘော်တွေအပေါ်မှာရှေ့တန်းထွက်ရတဲ့ရဲဘော်တွေရဲ့ကြံခဲ့တဲ့မိသားစုတွေအိမ်တော်တွေဆိုလဲမိသားစုကြံလာဆိုလို့ရှိရင်လည်းမိဘရဲ့ပူဆွေးတောကတွေဘယ်လိုမျိုးခံစားခဲ့ရတယ်ဆိုတာကိုနော်တူဒီကောင်တောင်းလိုက်နေရမှာဝင်ပြီးတော့မခံစားဘူးနော်သူ့ဖေဘလို့ခံစားခဲ့ရတယ်သူ့မေဘလို့ခံစားခဲ့ရလဲဆိုတော့ဝင်ပြီးတော့ခံစားမဘူးဘာဖြစ်လို့လဲဆိုတော့တူသားသမီးကဒီလိုမျိုးမှမလုတ်ခဲ့ရတာဟုတ်အဲ့တော့ဘသူ့မှာကိုချင်းစာပေးမှာမဟုတ်ဘူးနောက်ဆုံးထွက်တဲ့အထိ तू ကတော့ပြည်သူလူထုဘောမိုင်းရိုင်းနေဦးမှာပဲတော်လိုင်းတက်ဖွဲ့ဘောမိုင်းရိုင်းနေဦးမှာပဲဆိုတာပြောချင်တယ်ပေါ့အဲ့တော့ခင်ဗျားတို့ဘောဆက်မနေမလားဒီစစ်မှုထမ်းဥပဒေထဲမှာစီမျောပြီးတော့ပါဝင်သွားမလားဒီဟာတော့ကိုယ့်ဘက်ကိုစဉ်းစားကြပါဘောနော်ဒါလေးပြောချင်တာပေါ့ဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်